ကျွန်တော်ရဲ့ရဲဘော်နာမည်ကတော့ဇူကိုပါတက်ကတော့32နှစ်ပါအဲ PDF ထဲကိုဝင်ဖို့ဘယ်အရာတွေကတွန်းအားပေးခဲ့တယ်လဲဆိုရင်ကျွန်တော်အနေနဲ့အဲမိကုံးပြောမယ်ဆိုကျွန်တော်ပထမဆုံးဒီစစ်ပညာစတင်ပြီးတော့မှသင်ယူဖို့ဆုံးဖြတ်ပြီးတော့မှစတင်ဝင်ရောက်လာတော့က PDF ကမရှိသေးဘူးပေါ့လေဒါပေမဲ့ဒီပြည်သူ့ကာကွယ်ရေးတပ်မတော်တရအနေနဲ့ဖွဲ့စည်းမယ်ဆိုတဲ့သတင်းစကားတော့ရထားတာပေါ့အဲ့တခါကျတော့ဒီစစ်ပညာသင်ယူပြီးခါမှဒီ PDF ကရောက်တာပေါ့လေကျွန်တော်တို့ PDF ထဲကိုဝင်ဖို့ကိစ္စအရက်တွေရောက်လာတာပေါ့အဲဒီခါကျမှကျွန်တော်ဝင်ပြစ်တယ်ပေါ့စစ်ပညာအရင်သင်ယူတယ်ပြီးမှပြည်သူ့ကာကွယ်ရေးတပ်မတော်တွေကိုဝင်ပြစ်တယ်ဒီဝင်ပြစ်ဖို့အတွက်အဓိကတွန်းအားပေးတဲ့အချက်တွေကတော့ထူပြောစရာမလိုဘူးလို့ထင်ပါတယ်ဘာလို့လဲဆိုတော့ဒီစစ်အာဏာသိမ်းခြင်းကြီးကဒီလက်နက်ကင်ပြီးမှလက်နက်ကင်တော်လန်ရယူမှလက်နက်ကင်တော်လန်မှရမယ်ဆိုတဲ့အနေအထားတစ်ခုကိုကိုယ်တိုင်သိမြင်ခံစားပြီးရဲ့နောက်မှာကျွန်တော်စစ်ပညာကိုသင်ယူတယ်သင်ယူတဲ့အချိန်မှာလည်းဒီပြည်သူ့ကာကွယ်ရေးတပ်မတော်တရဖြစ်ပေါ်လာမယ်ဆိုတဲ့သတင်းစကားလည်းရထားတယ်ဒါကြောင့်အရင်သင်ယူပြီးတော့မှဒီစောင့်ဆိုင်းနေတယ်တော့မဟုတ်ဘူးပေါ့ဒီ PDF ဆိုတာပေါ်လာတဲ့အချိန်မှာကျွန်တော် PDF ထဲကိုချက်ချင်းဆိုလိုပဲဝင်ပစ်ပါတယ်အဲ့တော့သူရဲ့အဓိကတွန်းအားပေးခြင်းကတော့ true ပြောစရာမလိုပါဘူး။ဘာလို့လဲ?ပြည်သူကိုကာကွယ်မဲ့ပြည်သူတပ်မတော်တွေကိုဒီစစ်ကောင်စီအစိုးရကိုတော်လှန်ခြင်းနဲ့စိတ်နဲ့မတရားပြည်သူတွေကိုမတရားနှိပ်စက်တဲ့အာဏာရှင်ကိုတော်လှန်ခြင်းနဲ့စိတ်တစ်ခုတည်းနဲ့တင်ကိုမှကျွန်တော်ပြည်သူကာကွယ်တပ်မတော်တွေကိုဝင်ပစ်တယ်လို့ပြောချင်ပါတယ်။မတိုင်ပင်ပြစ်ဖို့ဗျ။မတိုင်လဲမတိုင်ပင်ပြစ်တယ်လို့မိသားစုကိုလည်းကျွန်တော်အတိမပေးခဲ့ဘူး။မပေးခဲ့ရတဲ့အကြောင်းရင်းကတော့မိဘတွေပေါ့မိဘတွေကအရန်စိုးရင်တက်တယ်ပြီးတော့မှကျမကြီးအနေထားကြီးလည်းရှိတယ်အဲ့တော့ကျွန်တော်ဝင်ပြီးမှအတိပေးပြစ်တယ်မဝင်ခင်ကတော့ကျွန်တော်ဒီစစ်ပညာသင်ယူတဲ့ကာလမှာတော့မှကျွန်တော်အတိမပေးခဲ့ဘူးတိုင်လည်းမတိုင်ပင်ပြစ်ခဲ့ဘူးသင်တန်းကာလမှာကျွန်တော်တို့စင်ခုံမှုတွေအခက်ခဲတွေကတော့အများကြီးပဲပြောပြရမယ်ဆိုရင်တော့ပြောလို့တောင်မတက်ဘူးဘာလို့လဲဆိုတော့ကျွန်တော်တို့အရက်သားဘွားကနေပြီးတော့မှကျွန်တော်တို့ဒီစစ်ပညာကိုပြုံးစားကြီးသင်ယူလာရတဲ့အခါမှာကျွန်တော်ထင်တဲ့ဒီစစ်ပညာကြီးရပေါ့လေကျွန်တော်တို့သင်တန်းနေတဲ့မှာဒီစစ်ပညာကပို့ပြီးတော့မှကြံထမ်းပြီးတော့မှကြံထမ်းနေခက်ခဲတယ်ပင်ပန်းတယ်ဒါကြောင့်ကျွန်တော်အနေနဲ့ပြောမယ်ဆိုရင်ဒီအခက်ခဲတွေကြော်ဖြတ်လာတဲ့ဟာတွေကအများကြီးပဲပြောမယ်ဆိုရင်တော့အကုန်လုံးပဲအရန်ပင်ပန်းခက်ခဲတယ်ပြောမပြတဲ့အောင်လောက်ပဲပေါ်တော့ကျွန်တော်ရဲ့အသက်အရွယ်အပိုင်းခြားအသက်အရွယ်တစ်ခုအနေနဲ့ဒီအချိန်မှာဒီစစ်ပညာကြီးကိုလာသင်ရတဲ့အနေထားဆိုတော့အခက်အခဲတွေအများကြီးရှိရပြ။အဲ့လိုအခက်အခဲတွေတွေ့ကြုံခံစားတဲ့အချိန်မှာဘလို့စိတ်နဲ့ဒီအခက်အခဲတွေကိုကြော်ဖြတ်ခဲ့သလဲဆိုရင်အဓိကတစ်ချက်ကတော့ကျွန်တော်တို့ရဲ့ဒီနိုင်ငံကြီးကောင်းစားရေးနိုင်ငံထဲမှာရှိတဲ့ပြည်သူတွေကျွန်တော်တို့အပါအဝင်ပေါ့အားလုံးရဲ့ကောင်းစားဖို့အရေးအဲ့လိုကောင်းစားဖို့အရေးကလည်းဒီစစ်ကောင်စီကိုတော်လန်ဖြုတ်ချအမြင့်ပြည့်အောင်လုပ်နိုင်မှအဲ့လိုမျိုးဒီအကြဖက်စစ်ကောင်စီကိုတရက်ကိုအမြင့်ပြည့်ဖြုတ်ချဖို့အတွက်ဆိုရလဲကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်မတော်တရက်ဆိုတာလိုအပ်တယ်လိုအပ်တဲ့အချိန်မှာအဲ့ဒီလိုအပ်တဲ့ပြည်သူ့ကာကွယ်ရေးတပ်မတော်ကိုကျွန်တော်တို့လိုအပ်နေတဲ့ပြည်သူတွေပေါ့အထူးသဖြင့်တော့ပြည်သူတွေရဲ့လိုအပ်ချက်ကျွန်တော်တို့ပေါ့ကျွန်တော်တို့ပါဝင်ပေါ့လေပြည်သူတွေရဲ့လိုအပ်ချက်ပြည်သူတွေရဲ့အခက်အခဲပြည်သူတွေရဲ့ပိတ်ဆက်မှုတွေကျွန်တော်တို့အများကြီးပဲအသက်တွေပေးဆက်ခဲ့ရတယ်ကျွန်တော်တို့လည်းအတိုင်းအတာတစ်ခုဒီအရှိမဆန္ဒပြပွဲတွေမှာပါဝင်ခဲ့တယ်ဒီတည်ကြည်ပျက်စီးမှုတွေကလည်းယနေ့ချိန်ထိမြင်တွေ့နေရတယ်အဲ့တော့ဒီအခက်အခဲတွေကိုကြော်ဖြတ်တဲ့အချိန်မှာဒီကြော်ဖြတ်နိုင်အောင်အဓိကပေးတဲ့တွန်းအားတော့ပြည်သူတွေပေါ့ပြည်သူတွေဘလောက်ထိအောင်ပေးဆက်နေရတယ်အသက်တွေပေးဆက်ရတယ်ဘဝတွေပေးဆက်ရတယ်ဒါတွေကအခုပြောနေတော့မှမျက်စိမှာဒီကိုယ်တိုင်မတွေ့ကြုံခဲ့ရပေမဲ့ဒီ online မှာတက်လာတဲ့ပုံရိပ်တွေကမျက်စိတွေမှာပုံရိပ်တွေကမြင်နေရတယ်ဒါတွေကအဓိကတွန်းအားဖြစ်ခဲ့ပါတယ်ကျွန်တော်တို့သင်တန်းမှာကဒါကစစ်ပညာသင်တန်းဖြစ်တဲ့အတွက်စစ်သားတယောက်မှာတိထိုက်တိအပ်တဲ့ပညာရက်တွေဘာသာရက်တွေအားလုံးကို
တင်ယူရပါတယ်ကျွန်တော်အနေနဲ့ဒီ highlight လေးပြောပြချင်တာကတော့ကျွန်တော်ဒီစစ်ပညာကိုမတင်ယူခင်တုန်းကဒီအပြင်အရက်သားတယောက်အနေနဲ့ဒီစစ်ကောင်စီရဲ့ပြုတ်မှုပုံတွေကိုကြည်ချင်းအဖြစ်ပေါ့စစ်သားဆိုတာကသူကအာဏာရှိရင်သူလုပ်ချင်တာလုပ်လို့ရပါလားဆိုတဲ့အတိအအရင်တော့အဲ့လိုလေးတီးခဲ့တာအခုကျွန်တော်ဒီစစ်ပညာကိုကိုယ်တိုင်ကိုကြသင်ယူပြီးမှပြည်သူကာကွယ်ရေးတက်မတော်တရက်အနေနဲ့ဘာလို့သူကအခြေပြုထားလဲဆိုတော့သူကပြည်သူကိုပဲအခြေပြုတယ်ဗျပြည်သူရဲ့ဆန္ဒပြည်သူရဲ့လိုအပ်ချက်ဒါတွေကိုပဲအဓိကထားပြီးတော့မှသင်ယူရတယ်အဓိကထားရတယ်သင်ယူရတယ်ဆိုတဲ့အဲ့ဒါကိုအဓိကထားပြီးတော့မှကြည်ရတယ်ပြည်သူကိုဒုက္ခမပေးရဘူးပြည်သူရဲ့လိုအပ်ချက်တွေကိုဖြည့်ဆည်းဖို့ပဲရှိတယ်ပြည်သူကိုဒုက္ခပေးခြင်းဆိုတာမရှိဘူးဗျပြည်သူကာကွယ်ရေးတက်မတော်တရက်အနေနဲ့အဲ့ဒါလေးကိုတော့ကျွန်တော်အနေနဲ့ highlight ပြောခြင်းတယ်ကျွန်တော်အခုကိုရင်ကိုကြတိမြင်လာမှအော်စစ်သားတယောက်ဆိုတာပြည်သူကိုကာကွယ်တဲ့စစ်သားပါလားငါအာဏာငါစစ်သားပဲငါအာဏာရှိရဲ့ငါပြောချင်တာပြောမယ်ငါခိုင်းချင်တာခိုင်းမယ်ငါဆိုချင်တာဆိုမယ်ဆိုပြီးတော့မှအရင်ကပြည်သူပေါ်မှာအဲ့လိုရှိအဲ့လိုမျိုးလှုပ်လို့ရတယ်ဆိုတဲ့အသည့်ကကြောင်းမြန်ဖြစ်နေတယ်အခုကျွန်တော်လေ့လာမှစစ်သားဆိုတာကဒီဘက်မှာကျွန်တော်တင်ယူခဲ့တဲ့သင်တန်းတွေမှာပို့ချချက်တွေကစစ်သားကပြည်သူကိုပဲဗဟုပြုတယ်ပြည်သူကိုပဲဦးစားပေးတယ်ပြည်သူသာအမိပြည်သူသာအဖဖြစ်တယ်ဆိုတာကိုကျွန်တော်ဒီစစ်ပညာသင်ယူခြင်းနေစစ်သားတယောက်ရဲ့အဓိက highlight လေးကိုကျွန်တော်အဲ့လေးကိုပြောချင်ပါတယ်ဒီဒေါ်လန်ရေးပြီးရင်တော့ကျွန်တော်အနေနဲ့ထူထူတူတော့မတွေးထားဘူးဒေါ်လန်ရေးတွင်မှာကျွန်တော်ဘာဖြစ်မယ်ဆိုတာကိုလည်းဘယ်သူမှကျွန်တော်တင်မဟုတ်ဘယ်သူမှမသိပါဘူးမနှက်ဖန်ဘာဖြစ်မယ်ဆိုတော့မသိကြဘူးအဲ့တော့ဒေါ်လန်ရေးကြီးမှာကျွန်တော်အသက်ရှင်ကြံရခဲ့မယ်ဆိုရင်တော့ကျွန်တော်လှုပ်ဆရာဆိုလို့ကျွန်တော်ရဲ့စီးပွားရေးကျွန်တော်ရဲ့လုပ်ငန်းတွေကိုပြန်လုပ်ဖို့ပဲရှိပါတယ်ဘာလို့လဲဆိုတော့ကျွန်တော်ကနိုင်ငံရေးသမားလည်းမဟုတ်ဘူးပြီးတော့စစ်တဲကိုအပြီးပိုင်ဝင်မဲ့စစ်သားတယောက်လည်းမဟုတ်ဘူးဒါကလက်တလောလိုအပ်ချက်အရာပြည်သူကာကွယ်ရေးတပ်မတော်မှာလိုအပ်ချက်အရာစစ်မှုစစ်ပညာသင်ယူရင်းပြီးတော့မှစစ်မှုထမ်းတဲ့ဒေါ်လန်ရေးရေဘော်တယောက်ပဲဖြစ်ပါတယ်ဒါကြောင့်မို့ဒီရေတော်ပုံကြီးပြီးရင်တော့ကျွန်တော်အနေနဲ့ကျွန်တော်ရဲ့စီးပွားရေးတွေကိုပြန်လည်ပြီးတော့မှလုပ်ကင်ဖို့ပဲရှိပါတယ်ပြည်သူတွေကိုဒီနေရာကနေကျွန်တော်သတင်းစကားပါချင်တာကတော့ကျွန်တော်တို့ပြည်သူတွေမိဘပြည်သူတွေညီကိုမောင်နှမတွေမျောလင့်နေတဲ့ပြည်သူကာကွယ်ရေးတပ်မတော်တရက်ကပေါ်ထွက်လို့လာရုံတည်းမဟုတ်ဘူးကျွန်တော်တို့အကြောင်းအကျောင်းတွေကြောင့်ထုတ်မဖော်ခြင်းတွေသာရှိပါတယ်ပြည်သူတွေရဲ့ရှေးမောက်ကိုတကယ်အမှန်ရောက်နေပါပြီမကြခင်မှာကျွန်တော်တို့တွေကိုမျက်ဝါးထွင်ထွင်မျက်ဝါးထင်ထင်မြင်တွေ့ရပါတော့မယ်ကျွန်တော်တို့တွေပြည်သူတွေရဲ့ရှေးမှာမမမမရက်တည်ပြီးတော့ဒီစစ်ကောင်စီကိုအမြင့်ပြုတ်ချိန်မုံပြပါမယ်လို့ချိန်မုံဖို့ရကျွန်တော်တို့တွေအလုံးအစင်းသင်းဖြစ်နေပါပြီလို့ဒါကြောင့်မို့လို့စိတ်ဓာတ်တွေပို့ပြီးတော့မှမြင့်တင်ပေးထားပါကျွန်တော်တို့ကိုအရင်လိုပဲအရင်ကလိုပဲမျောလင့်ချက်တွေများစွာနဲ့မျောလင့်ဆောင်သွားနေကြပါလို့ပြောရင်းနဲ့ပြောချင်ပါတယ်ကျေးဇူးတင်ပါတယ်Yeah.